ဟုတ်ကဲ့ဟုတ်ကဲ့တဖက်မှာအရှိစရာရှိတယ်လို့တဖက်ကတရုတ်ရဲ့ပြားကြောင့်ဟိုတဖက်ကလည်းအခက်ခဲရှိတော့ဆိုတော့ဟိုအဲ့ဒါကလက်တွေ့အခြေအနေပေါ့နော်။နောက်သဘောတရားပဲကျွန်တော်ပြန်ပြီးတော့ခုနဟိုဒီကျွန်တော်ဘယ်လိုလဲပြချေဟိုတရားပဲကျွန်တော်တတိယပဲပေါ်တကားနဲ့ပြောတော့ပြချေပေါ်တကားပြောတာလည်းသိနေသားပေါ့ပြချေဆိုတာကျွန်တော်တို့ကဒီတလိုင်းတက်တွေက၃ညနေပြီးတော့50ရောက်လာတော့ပေါ့စီကောင်စီက50နေပြီးတော့ sorry တရားတွေ50ရောက်လာတော့ပေါ့ဒါပြချေလို့ပြောပလားဆိုတော့သူဒီဖက်ပါတဲ့သဘောမျိုးပြောသွားတယ်ဗျဒါပေမဲ့အညာပေါ့အညာပါကအခုကကျွန်တော်တတိယပါတွေ့တာဆရာထိုးစေးဓာပြထိုးစေးလို့လုံးမဲ့လို့ပြောနေမှာဟုတ်ပါအင်အား90လောက်လာတဲ့စစ်ကြောင်းတော့မကာကာနိုင်တဲ့အခြေအနေမျိုးမရှိသေးဘူးအဲ့ဒါကြတော့လက်တွေ့ခြေတွေကဒီသဘောတရားတချို့နေရာတွေရတာပေါ့လေကျွန်တော်ခုနကပြောတဲ့ KNDF လို့ချင်းတို့ KNU တို့ဒါကတော့ဟုတ်တာပေါ့အညာပါကတော့မလွယ်သေးဘူးထင်တယ်ဘယ်လိုများပြည်လဲအညာကတော့ကျွန်တော်တို့ပြန်လည်ထိုးစစ်လုပ်နိုင်တဲ့အခြေအနေမရောက်ရှိသေးဘူးလို့ကျွန်တော်တို့အဖြေဖြတ်ပါတယ်။သူတို့လုပ်နိုင်တဲ့အခြေအနေကကျွန်တော်တို့တင်ငါပြူဟာခုခံစစ်ပွဲ။ခုခံရေးစစ်ပွဲလုပ်နေတဲ့အတွက်မှာအဆင်ပြေတဲ့နေရာကျွန်တော်တို့ဟိုကျန်သူအင်အားနည်းတဲ့နေရာရဲစခန်းတို့နော်ဆိုရရုံးဖွဲ့တို့အဲ့လိုနေရာမျိုးတွေဝင်ရောက်စီးနှင်းတာနော်ဝင်ရောက်စီးနှင်းပြီးတော့ပြန်ဆုတ်ခွာတာစသည်အားဖြင့်ကျွန်တော်တို့ဒီပြန်လည်ထိုးစစ်လုပ်နိုင်တဲ့အခြေအနေကိုကျွန်တော်တို့မရောက်ရှိသေးဘူးလို့မြင်ပါတယ်ဒီစခန်းသိမ်းတိုက်ပွဲတောင်မှနော်ပြည်ပြည်မြင်လုပ်နိုင်တဲ့အခြေအနေမရှိသေးပါဘူးအဲ့လိုမရှိတဲ့အကြောင်းကအဓိကအားဖြင့်ဒီကျွန်တော်တို့အဲ့ဒီဒေသမှာစစ်အင်အားစုဖွဲ့မှုဟာကျွန်တော်တို့ကျတော့နောက်ခံပြုစရာကျွန်တော်တို့အင်အားမရှိတဲ့အတွက်အားလုံးကလယ်သမားကနေပြီးတော့လက်နဲ့ကင်ပြီးတော့အခုမှစဖွဲ့ရတဲ့တပ်ပါအဲ့ဒီခါကျတော့ကျွန်တော်တို့ဟိုဒီဒေသအနေနဲ့ကတော့ဟိုဒီမဟာဗျူဟာကျွန်တော်တို့ဟိုပျောက်ကြားစစ်ပဲဆက်လက်ပြီးဆင်နွှဲရမယ်အချိန်ဒီမှာရှိမယ်လို့ကျွန်တော်တို့ထင်ပါတယ်သို့တော်အဲ့ဒါလေအဲ့ဒီအချိန်ကြီးကလည်းတိုင်းတိုင်းနဲ့အချင်းကြီးကြည့်တဲ့အခါမှာမြေပြင်မှာဒီစစ်အင်အားနဲ့လှုပ်ရှားနိုင်မှုရန်ဖန်ရန်ငါမှသာစစ်ကောင်စီနဲ့စစ်အင်အားစုစည်းပြီးတော့ကျွန်တော်တို့ရဟရင်နဲ့ရွှေနေရာရွှေပြောင်းတာနောက်ပြီးတော့ဒီလမ်းကျူလမ်းကြားကနေပြီးတော့ဖြတ်တိုက်တာအစတည်းအဖြစ်အဲ့လိုလုပ်နေရတဲ့အချင်းကြီးဖြစ်ပေမဲ့နိုင်ငံရေးအုပ်ချုပ်ရေးနဲ့ကျွန်တော်တို့တရားဥပဒေစိုးမိုးရေးလုပ်ငန်းတွေမှာတော့သကိုင်းနဲ့မကွေးမှာကလှုပ်ရှားမှုပိုပြီးတော့များပြီးတော့ပျောက်ကြားစစ်တွေအခြေခံကောင်းနေရှိတယ်လို့ကျွန်တော်တော့ပြောနိုင်ပါတယ်။ဟုတ်ကဲ့။ခုနမန္တလေးရှမ်းအစပ်ပေါ့လေကျွန်တော်အဲ့ဒီကခြေနေတဲ့ဆက်ရတော့ဒီအညာသကိုင်းမကွေးရတော့မစိုးဘူး။ဆိုတော့အဲ့တော့မပြောတာဘူးဒီကရဲအဲ့လိုဒီမဟာဘယ်လိုခေါ်မလဲ။ပီယူရီရတော့အဲ့ဒီကျွန်တော်ပြားခြေရောက်ပြီးထိုးစစ်သွားမဲ့ပြောတာပေါ့။ဆိုတော့အခုဒီအခုရှင်းလာကြပါဒီနေ့တော့ပါဒီနေ့တော့ပါဒီလိုဘယ်လိုကွအစိုးဖြတ်အစိုးသားတိုက်ပွဲအစိုးဖြတ်တင်လို့ပြောထားတော့ဒီနေ့တော့ပါတခုထူချောင်းလုံးပဲဆိုတော့အခုရှင်းလာပါဘယ်လိုများပြောလဲလဲပြစီးရစီးရတော့အခုသူတို့ပြောတဲ့အနေထားအရဆိုရင်တော့ကျွန်တော်တို့ဟိုနွေရာသီကုန်ပြီးတော့ပွင့်လင်းရာသီကုန်ဆုံးပြီးတော့မိုးကြပြီဆိုလို့ရှိရင်တော့စက္ကဆာရဲ့လုံညွေးတက်ဖွဲ့ရလှုပ်ရှားနိုင်တဲ့စွမ်းအားကြီးနေတော့တယ်။ဘာကြောင့်လဲဆိုတော့လေချောင်းကစစ်တပ်တွေတဲပို့တာလက်နက်တွေရိတ်ခါတွေတဲပို့တာလှုပ်ဖို့အတွက်အများကြီးအတန့်အသတ်ဖြစ်တော်တဲ့အတွက်အဲ့ဒီချိန်မှာပြန်ပြီးတော့ထိုးစစ်ဆနိုင်ရင်တော့ပြန်လည်ထိုးစစ်လုပ်နိုင်တော့ကောင်းပါတယ်။ဒါပေမဲ့ပြန်လည်ထိုးစစ်လုပ်နိုင်တဲ့အချိန်ဤဖြစ်ကျွန်တော်မြင်တဲ့နေရာတွေကတော့ကျွန်တော်တို့ချင်းတောင်နန်းရှိနေနောက်ပြီးတော့ KNDF ကအဲကရင်နီဒေတာเนาะအဲ့ဒီမှာရှိနေနောက်တစ်ခုကတော့ကျွန်တော်တို့ဟို KNU ဒေတာပေါ့အဲ့ဒီဒေတာသုံးခုမှာတော့ဖြစ်နေပါတယ်ဒါပေမဲ့ကျွန်တော်တို့ဟိုခုနလိုသခိုင်းနဲ့မကွေးတို့ကတော့မဟာဗျူဟာကျွန်တော်တို့ပျောက်ကြားဆစ်စင်ကြီးလောက်ပဲလုံနိုင်မယ်အခြေအနေရှိမယ်လို့ကျွန်တော်တို့ညွှန်မှတ်ပါတယ်ခင်ဗျာနော်အဲ့ဒီတည်းမှာကျွန်တော်တို့အခုရှမ်းပြည်အလဲပိုင်းမှာလှုပ်ရှားနေတဲ့ညီနောင်သုံးဘွဲ့ကလည်းငိမ့်နေ KIA အဖွဲ့ကလည်း
PDF နဲ့ပေါင်းစပ်လှုပ်ရှားမှုတွေကြော့ကြသွားတဲ့အခြေအနေမှာကျွန်တော်တို့ဗမာပြည်ရဲ့အနောက်ပိုင်းနဲ့လယ်ပိုင်းမှာကျွန်တော်တို့နောက်တစ်ခုက KNU ဥစည်းတဲ့အရှေ့ပိုင်းဒေသတွေလောက်မှာကျွန်တော်တို့စုံတရားအကန့်အသတ်ရှိတဲ့ပြန်လည်ထိုးစစ်တချို့တော့လုံကောင်းလုံနိုင်ပါလိမ့်မယ်။အဲ့ဒါကလည်းဘာပဲဖြစ်ဖြစ်ကျွန်တော်တို့ဟိုစစ်ကောင်စီနဲ့မိမိရဲ့ညာအချိုးစားပြောင်းလဲရေးအတွက်ထောက်ကူဖြစ်ပါတယ်။သို့သောအဆုံးဖြတ်ပေးနိုင်တဲ့အချိန်ကြီးရောက်ဖို့တော့အချိန်နဲ့ပြင်ဆင်မှုတွေကျွန်တော်တို့ပူးပေါင်းဆောင်ရွက်မှုတွေအတော်လိုသေးတယ်။အဲ့ဒါဟာစီးရီးတယ်မကဘူး။အခုနိုင်ငံရေးအရာပါကျွန်တော်တို့ကဟိုလှုပ်ရှားဖို့ဟိုလိုလာပါအခုဒီလိုဖြစ်ရတဲ့အချိန်ဒီအတွင်းမှာအခုကဒါတရုတ်ရဲ့တန်တမာရေးလှုပ်ရှားမှုကြောင့်အဲ့ဒါတွေဖြစ်လာတာဖြစ်တဲ့အတွက်အခုမကြခင်ကပဲကျွန်တော်တို့ကျွန်တော်တို့သခိုင်းတိုင်းမှာတော့ထူကြတာကအရင်လက်ဘရောင်းတောင်ဒေသတစ်ဝိုက်မှာလူလူလှုပ်ရှားမှုတွေလူလူအုံကြွမှုတွေပေါ်လာတာတွေ့ရပါအဲ့တော့တရုတ်ကတည်ငြိမ်တဲ့အစိုးရနဲ့တော့ဩဇာအာဏာရှိတဲ့အစိုးရနဲ့ဆက်ဆံမယ်ဆိုတဲ့ကကြတော့အဲ့ဒါဟာစစ်ကောင်စီနဲ့တူနေလေဗင်းဖက်တော်မယ်ဆိုတဲ့အနေအထားဖြစ်ပါတယ်။အဲ့ဒီအနေအထားကိုနိုင်ငံရေးအရာပြန်လည်ပြီးတော့ထိုးနှက်ဖို့လိုပါတယ်။ဒါပေမဲ့အဲ့ဒီထိုးနှက်မှုကိုကျွန်တော်တို့ NUG ကဥဆောင်ပြီးလုပ်ရမလို့ပါဘူး။လူမှုကိုသဘောထားလောက်ပြောလိုက်ရင်ကျွန်တော်တို့ရမယ်ထင်ပါတယ်။ဘာကြောင့်လဲဆိုတော့ NUG ကတစ်ဖက်ကအမေရိကန်နဲ့ယောပနဲ့လှုပ်ရှားနေရတာရှိသလိုအခြားတစ်ဖက်ကလည်းတရုတ်ရဲ့ခြေလှမ်းကိုသူ့အနေနဲ့ထိန်းသိမ်းကာကွယ်နေရတာကျွန်တော်ဖြစ်တဲ့အနေအထားအောက်မှာသူကဒီလှုပ်ရှားမှုတွေထဲမှာကြားနေဖို့တော့လိုပါတယ်။ဒါပေမဲ့နိုင်ငံရေးလှုပ်ရှားမှုတွေကိုတော့ပြည်သူလူထုကဆက်ပြီးတော့လှုပ်ရှားလာလိမ့်မယ်။တရုတ်ကမပြီးမှရှိတဲ့သူ့ရဲ့အကျိုးစီးပွားတွေမထိခိုက်သမျှတော့စစ်ကောင်စီကတော့သူကဆက်ပြီးဖက်တွယ်နေမယ်တဘောညွန်ပြနေတယ်လို့ကျွန်တော်တော့ယူဆပါတယ်။ဒါကြောင့်အဲ့ဒီအနေအထားတွေကိုလူလူနီးနဲ့လူလူဟန်နဲ့ကျွန်တော်တို့တံပြန်ကျွန်တော်တို့ဟိုကျွန်တော်တို့လှုပ်ရှားမှုတွေလှုပ်ဖို့ပြည်တွင်းမှာရောပြည်ပမှာပါလိုအပ်လာပြီလို့ကျွန်တော်တော့ယူဆပါတယ်ခင်ဗျ။ဟုတ်ကဲ့ဗျာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဒီကိုချွေးချင်ပါတယ်ဗျဒီကိုချွေးချင်ပါတယ်ဗျအဲ့တော့အခုဒါတပြန်ထုတ်စေလို့ပို့ပြင်တယ်ဗောနော်တစ်ဖက်ကလည်းတရုတ်ဖိအားကြောင့်ကျွန်တော်တို့ဟိုမြောက်ပိုင်းဖွဲ့ရနေတန်းကြည်သွားတဲ့သဘောရှိတယ်ဒါပေမဲ့ပြည်သူကခုနကကျွန်တော်လည်းတွေ့နေရတယ်ဒီဆန္ဒပြပွဲတွေစကိုင်းပေါ့အတူတူဖြစ်အာလူလူကတရုတ်စစ်ကြေးဆန္ဒပြတာတွေကျွန်တော်တွေ့လာတယ်ဆိုတော့အရှိဘလို့ဆက်ဖြစ်မလဲဗောနော်နောက်ပြည်သူဘောတွေအခုအဲစကိုင်းမှာပဲကျွန်တော်ပြည်တွေလွှားနေရတယ်အခုကလူကတန်းတန်းရှိပြီဆိုတော့တဖက်ကလည်းတတိမထိုးစစ်လို့ပို့ပြောနေပြီပဲလူတွေကပြည်တွေလွှားနေရတယ်ဒုက္ခရောက်နေစီးပွားရေးလည်းကြာတက်လာတော့လူထုရောဆရာဘာပြပြောချင်လဲလူထုကတော့တခုကနိုင်ငံရေးအရာကတော့ပြောချင်တဲ့ကိစ္စကတော့ကျွန်တော်တို့လူထုအနေနဲ့တော့အဲ့လိုဖြစ်နေတဲ့အကြောင်းချက်အောက်မှာတရုတ်ရဲ့ဒီစစ်ကောင်စီနဲ့ပူးပေါင်းမှုကိုလူထုအနေနဲ့တန်းတန်းသမျှနော်တုံ့ပြန်ဆန္ဒပြတာကန့်ငွက်တာပြည်တွင်းမှာရောပြည်ပမှာပါလို့ဖို့လိုအပ်ပါတယ်နောက်တစ်ချက်ကကျွန်တော်တို့အခုလိုကျွန်တော်တို့ဒီစစ်ကောင်စီရဲ့အကြမ်းဖက်မှုအောက်မှာဒုက္ခမျိုးစုံရောက်နေတယ်စကိုင်းနဲ့ကျွန်တော်တို့မကွေးဒေသလူထုကိုဖြစ်နိုင်တဲ့ဘက်ကနေပြီးတော့ပြည်တွင်းကရောပြည်ပကပါကျွန်တော်တို့ထောက်ကူပစ္စည်းတွေထောက်ကူပစ္စည်းတွေဆိုတာစစ်ဘေးဒုက္ခသည်တွေအတွက်ကျွန်တော်တို့အထောက်ကူပစ္စည်းတွေတင်နေမကဘူးအဲ့ဒီဒေတာတွေဆက်လက်ပြီးစည်ရရလှူရှားနိုင်အောင်ဂျမ်မုံငွေတွေကျွန်တော်တို့အကူအညီတွေဆက်လက်ပြီးပေးဖို့လိုအပ်လိမ့်မယ်လို့ကျွန်တော်အနေနဲ့မြင်ပါတယ်အဲ့ဒီကိစ္စကို NUG ကလည်းအလေးထားပြီးလှူဆောင်ဖို့လိုပါတယ်အဲ့ဒီအလေးထားလှူဆောင်တဲ့နေရာဒီဇဂိုင်းနဲ့ကိုယ်မှာအဓိကလိုအပ်နေတာဘာလဲဆိုတော့ဒီပြီးခဲ့တဲ့တိုင်းအနာလက်နက်ကင်ဖွဲ့စည်းတွေလိုပဲတောင်တင်းနဲ့ကျွန်တော်တို့လက်နက်ကင်အဖွဲ့စည်းတရက်ကိုထူထောင်နိုင်အောင်တ
Okay, yeah, okay. Jesus, do you want to go? You know, I'm going to go to the bathroom. Jesus, do you want to go?